င်္ဂလာပါခင်ဗျာ The Burmese Time YouTube Channel ကနေကြိုဆိုပါရစေကျွန်တော်နေမွန်းထွန်းပါဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်ဒါကြောင့်မလို့ကိုရန်ဆယ်တန်းအထိဗုဒ္ဓဘာသာဝင်လို့ဒါမှတ်ပုံတွေနဲ့ရေးထားတယ်တဲမကူးကွယ်ခြင်းဘူးကိုဘေးကဗုဒ္ဓဘာသာတွေကြည့်တော့အကုန်လုံးကသာပေါင်းညာသားတွေများတော့မြတ်စွာဘုရားကိုရတော်တိုင်ပြောထားတာနော်မှန်ပါပါယောဓမ္မံပတ္တိသောမံပတ္တိယောအကျင့်ပုဂ္ဂိုလ်သည်ဓမ္မံတရားတော်ကိုပတ္တိသိသိမြင်သိရှိတော်သောထိုပုဂ္ဂိုလ်သည်မံငါဖရာကိုပတ္တိသိသိမြင်သိမြည်၏တမာဒိဋ္ဌိဖြစ်သွားရင်တရားသိမယ်တမာဒိဋ္ဌိဖြစ်သွားရင်တရားသိမှဖရာရှိတယ်ဟောပြောသွားတဲ့အချိန်ဆက်လေးတွေကိုဒါလိုက်မိပါတယ်နော်အဲ့တော့ဖရာသိခြင်းမသိခြင်းနဲ့ပတ်သက်ရင်ဥပဇင်ကိုတွေ့ပြောပြမယ်ဥပဇင်က3တန်း4တန်းလောက်ခရေကတရားတော်တွေကိုနာခွင့်ရခဲ့တယ်အဲ့ဒီတော့ကတိရကုဆရာတော်ဖရာကြီးဟောတဲ့နောက်ဆုံးဆယ်လမြတ်ဗုဒ္ဓကိုနတ်ဆွနှစ်ဖရာနာပြီးတော့နည်းနည်းစိတ်ဝင်စားသွားစိတ်ဝင်စားတော့အဖွားရဲ့စာအုပ်လားမသိဘူးခမဲတော်ကအိမ်မှာငားလာတာလားမသိဘူးအဲ့ဒါဥပဇင်ဖတ်ဖတ်တဲ့အချိန်မှာအဲ့ဒီအချိန်မှာဘာဖြစ်သွားလဲဟာဒါကိုကိုးကွယ်တဲ့ဖရာမှုလို့ကွာတိုင်ဝိုင်းချက်ထွင်ပြီးမြောက်ပင့်ပြီးရေးထားတာဒီလိုဒီလိုဟုတ်ပြီနော်အရင်တော့ကလေဥစဉ်ကတခွန်းသားနှစ်ခွန်းသားပြောဥပါတယ်ဟိုဖြစ်ဖြစ်တစ်ချက်မြင်တဲ့သူဟာမမြင်မဲနေတဲ့အနှစ်တရာထက်မြတ်တယ်ဆိုတဲ့စာသားတွေပါတွေတွေ့ရင်လေဟာတဲဆိုတဲ့စာပါလားဟုတ်ပြီနော်ကိုယ်မညာမမိသေးပဲလူတွေကိုဝိပဿနာရှုကြအောင်တတ်တတ်ဆွဲဆောင်တာဆွင်တဲ့စကားဒီလိုထင်တာကြောက်ကသဘောပါသလားဘယ်နဲ့ကွာကိုကအနှစ်တရာလုံးကောင်းမှုကုသိုလ်တွေလုံးပြီးဖြစ်ပြက်လေးပဲမမြင်ဘူးဆိုရင်တော့ဘာကောင်းမှုကုသိုလ်မှမလုပ်ဘဲနဲ့ဖြစ်ပြက်တစ်ချက်မြင်တဲ့သူကညက်တယ်အဲ့လိုပေါ့အမျိုးမျိုးချက်တွေးတာပေါ့ဟုတ်ပြီနော်အဲ့တော့ဒါငါတို့ကိုးကွယ်နေတယ်ဖရာတရားတန်ကမလို့ဒါပူပြောနေတာမြောက်ပင့်ရေးထားတာစသဖြင့်ပေါ့တခြင်းနေပါလေနားထောင်လို့ဖြူသောရောင်ကြီးညီသောရောင်ကြီးညိုသောရောင်ကြီးကြီးညိုဲကောင်းလာပါတယ်အလူတွေဆိုဖွင့်ပြီအဲ့တော့လူရဲ့ခန္ဓာကိုယ်ကနေအယောင်တွေထွက်တယ်ဆိုတော့ကိုယ်မှဉာဏ်မမီတာဘယ်ယုံမလဲယုံမဲ့ထင်လားကျုပ်ကတော့မယုံဘူးဆိုမယုံဘူးပဲခင်ဗျားတို့လူကြိတ်မိတ်ပြီးအောင်းအီးပြီးမိတ်ဖြစ်ဆွေဖြစ်တော့မယုံနိုင်ပါဘူးဗျာဒါကြောင့်မလို့ကိုရန်ဆယ်တန်းအထိဗုဒ္ဓဘာသာဝင်လို့ဒါမှတ်ပုံတွေနဲ့ရေးထားတယ်တဲမကူးကွယ်ခြင်းဘူးကိုဘေးကဗုဒ္ဓဘာသာတွေကြည့်တော့အကုန်လုံးကသာပေါင်းညာသားတွေများတော့ခင်ဗျားတို့မြို့နာမည်ကိုဒါစော်ကားလို့လူပြောတာမဟုတ်ဘူးနော်ဥစဉ်အမြဲပြောတယ်ဥစဉ်ကငငယ်တုန်းကအကြောင်းမှာအဲ့ဒီအပေါင်းအင်အင်ဗတန်များတယ်သုံးနိုင်ဆွဲနိုင်တဲ့အချိန်လို့အောင်မလီဘီးမှာဝိုင်းဝိုင်းကိုလဲလို့တော့ပါတယ်နော်တခါတလေ300ဆွဲစရာမရှိတော့ဘူးလို့ကိုတယောက်တည်းမှိုင်နေတဲ့အချိန်လို့ခွေးတကောင်ကြောင်တမိမှမလာတော့ခနာဟုတ်ခင်ဗျားတို့ကြုံဘူးလားအဲ့လိုအလုံးကြုံဘူးလားအဲ့လိုအဲ့တော့ကိုသုံးနိုင်ဆွဲနိုင်တော့ကဝိုင်းဝိုင်းလေနေတဲ့ကောင်ကြီးကြည့်လိုက်တော့ဗုဒ္ဓဘာသာသာသမီတွေကိုဒုက္ခရောက်တော့ကိုပစ်ထားတာကလေအဲ့တော့ခုနကတော့ကျုပ်ပြောတဲ့စကားလွန်သလားမှန်ပါဗျာအဲ့ဒီလိုငတ်ငတ်ပြက်ပြက်နဲ့ပြက်တုံးလက်တုံး23ပေါ့ဗျာအဲ့လိုဖြစ်နေတဲ့အချိန်အနာရောက်လာတဲ့တငယ်ချင်းတယောက်ရှိဘာသာကြားဘာလို့ဘာသာကြားတခါနခသုံးကသတိမထားမိဘူးဦးစင်းတယောက်တည်းရှိနေသူကခေါ်ပြီးတော့လက်ဖက်ရေးတိုက်တယ်မုံကြီးတယ်စကားတွေပါနေပြောဖို့လုပ်ပေးတယ်နည်းနည်းကြာလာတော့ရိတ်မိရိတ်ပြီးတော့ဟဲ့ကောင်ငါသတိထားမိတာကြာပြီငါသုံးနိုင်ဆွဲနိုင်တဲ့အချိန်မင်းဘယ်ရောက်နေတာတော့ငါဒုက္ခရောက်နေပြီဆိုအမြဲရောက်လာတာမင်းကျုပ်တီးတီးလေးတီးတီးလေးအဲ့ဒီဘာသာဘက်ကိုရောက်တော့မလို့ကျုပ်ဘုရားကျောင်းနေပါလိစီပါသွားလေလိုက်သေးတယ်ဟုတ်ပြီနော်အဲ့မှာသူပြောမတော်ဖရာကဆုံးမထားတယ်ကွာ
တို့ဖေဟာဘယ်လိုဆုံးမထားတာလဲဆိုတော့အာနေသူကိုဖေးကူရမယ်ဟုတ်ပါဘူးအာနေသူကိုဖေးကူရမှာပါဗျာအလိုကောင်းလိုက်တဲ့ဖေဟာဟုတ်ပါဘူးရှင်းလေနော်အဲ့ဒီတော့အကျိုးကဗုဒ္ဓအဆုံးအမတရားတော်တွေကိုအခုလောက်မှနှံ့နှံ့ဆက်ဆက်မသိသေးတာတကယ်တကယ်ကဗုဒ္ဓအဆုံးအမတဲ့မှာအာနေသူကိုနိုင်ထက်စီနေနှိတ်ကိုရမယ်လို့များဆုံးမထားတာရှိလားလူတကာဒုက္ခရောက်တဲ့အချိန်ကိုယ်ဆိုင်ကပစ္စည်းကိုရသလောက်ကုန်စည်နှုန်းကိုတင်ပြီးရောင်းလို့များဆုံးမထားသလားဆုံးမထားပါဘူးကဲဒါကိုဖာသာကိုညံရှိသလောက်သာချဲ့တွေးလိုက်ကြတော့နော်အဲ့တော့မယုံမှုဥစဉ်ကကိုယ်တန်းဆယ်တန်းလောက်ထိတော်တော်လေးကိုကံကောင်းလို့အခုဒီဘဝရောက်သွားတာအော်နေနေအသက်တွေကြီးလာတော့ဘလူးကြီးတကောင်ကိုဖရားဟောတဲ့တရားအလာဝကဖြစ်မယ်ကျုပ်အမှတ်မမှားရနော်ဘာကိုဟောတာလဲဆိုတော့ဥစဉ်တို့သူတော်ကောင်းတို့အမိဝန်ကောင်းမှာအဖတ်တုတ်ကိုနဲ့အမိတုတ်ကိုပေါင်းလို့ကလလရည်ကြီးစဖြစ်ပြီးတော့ကိုလလွယ်ဆယ်လဖွားတဲ့အထိခုနှစ်ရက်ချင်းခုနှစ်ရက်ချင်းခုနှစ်ရက်ချင်းမြတ်စွာဘုရားဟောတာပထမတစ်ပတ်ကလလရည်ကြီးဒုတိယတပတ်အမြုပ်စသဖြင့်ပေါ့နော်အဲ့တော့ဖခင်လက်ထက်တော်တော်ကအခုခစ်လို့အထရာဆောင်းနေတယ်ဒီစကုတ်ကြီးရှိပြီလားရှိပါဘူးရှိသေးဘူးလွန်ခဲ့တဲ့နှစ်ပေါင်း2568ခုနှစ်ကလေးကနေဗျာဟာအဲ့မှာဦးစင်းနည်းနည်းလက်အပ်သွားတယ်သဘောပါတယ်နော်ဟာဒါဟုဒီဗုဒ္ဓကနှစ်ပေါင်း2000ကျော်ကလေးဟောထားတာဆိုတော့ရှင်းနေနော်ဘယ်လိုလိုက်လိုက်ဒီပိဋကသုံးပုံကလည်းအစ်စ်ဘာသူမှထွင်ကြီးထားတာမဟုတ်ဘူးတန်ခါရနာ6တန်တင်ပြီးမှရောက်လာတဲ့လက်ထဲရောက်လာတဲ့အဆုံးအမဒီအဲ့ဒီမှာဥပဒေကနည်းနည်းလေးစပြီးအထင်ကြီးသွားတယ်သူဗုဒ္ဓဖရာကိုနည်းနည်းလေးစပြီးပါဖြစ်တယ်အဲခင်ဗျားတို့တရားဟောနေတဲ့ဘုန်းကြီးတော်ဖရာကိုမှန်စာပြီးသိတာမကြသေးဘူးဘယ်လိုသိတာအခုကမှန်စာသိပဲရှိသေးတယ်နော်တုတ်တန်ဒေသနာကိုလေးလာသိရှိလိုက်တာနဲ့ဖရာကိုမှန်းစာနေနေတည်လာပြီခုနကစကားမမိနဲ့တရားသိမှဖရာရှိတယ်ဆိုတာလေဟုတ်ပြီနော်အခုဦးစင်းပြောနေတယ်အဲ့ဒီအလာဝကတုတ်ကတုတ်တန်ဒေသနာပဲရှိသေးတယ်အဲ့ဒီတုတ်တန်ဒေသနာလေးကိုနည်းနည်းနားလေသဘောပေါက်လာတော့ဖရာကိုနည်းနည်းအထင်ကြီးတတ်လာပြီနောက်တစ်ဖြည်းဖြည်းကြာလာတော့စကဝတိတုတ်ဆိုတဲ့တုတ်တုတ်ထပ်တွေ့ပြန်ရောโอเคဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူကြည့်ပြတဲ့မိဘပြည်သူချင်းတငယ်ချင်းတွေအားလုံးကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်။ပြီးရင်ကျွန်တော်ဒီလောက်တောင်းဆိုချင်ပါတယ်။ကျွန်တော်ရဲ့ channel လေးကို subscribe လေးပြီးလုပ်ပေးပါလို့ကျွန်တော်အားလုံးကိုတောင်းဆိုချင်ပါတယ်ခင်ဗျာ။ကျေးဇူးပါ